မင်္ဂလာပါဗျာကျွန်တော်ဒီနေ့တော့ဘာကြောင့်လေးပြောမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာကျွန်တော်အတွက်ပေါ့နော်အကောင်သေးပြီးတော့အစိတ်ပြင်းတဲ့ Fluty Sense ကိုကျွန်တော်ပြောချင်တယ် Fluty Sense ကဘယ်လိုနေရာတွေတော့သုံးဝင်မလဲဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ကဒီ mixing လုပ်တဲ့အချိန်မှာဒါမှမဟုတ်လို့ရှိရင် bass တွေခွဲပြီး effect တွေပေးရနေရမှာဆိုလို့ရှိရင်တော့အသုံးအရန်ဝင်တယ်ဗျာအဲ့တော့အဲ့အကြောင်းလေးကိုကျွန်တော်တို့ပြောကြည့်မယ်အဲ့တော့အဲ့ဟာလေးမပြောခင်မှာထုံးစံတိုင်းကျွန်တော်ရဲ့ channel လေးကို like subscribe ပညာ quick လုပ်ပြီးပါအောင်ခင်ဗျအားလုံးပဲ thank you ပါအဲ့တော့ကျွန်တော် FL key လေးကျွန်တော် example အနေနဲ့ပြဖို့ခေါ်လိုက်မယ် FL key လေးကိုကျွန်တော်အတန်လေးတစ်ခုကျွန်တော်ရေးလိုက်မယ်ပြီးသွားလို့ရှိရင်ဒီကောင်းကိုကျွန်တော် insert တန်လေးကိုကျွန်တော်ပို့လိုက်မယ်เนาะပြီးသွားရင်ဒီကောင်းဒီဘက်တစ်ခုမှာကျွန်တော်က FL key ကို bass လောက်ထားလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒါ FL key နဲ့ပြရပါတော့အမ mix အနေနဲ့အမ mixing လုပ်တဲ့အချိန်မှာ vocal လေးကိုလည်း vocal effect တွေပေးတဲ့အခါမှာလည်းသုံးလို့ရမယ် guitar group တွေအစရှိတဲ့ပြင်ပါဗျာကိုကြိုက်တယ်လို့လုပ်ရပါတော့ကျွန်တော်တို့မှာ FL မှာကျွန်တော်တို့အများဆုံးအဖြစ်ကျွန်တော်တို့ bass တွေခွဲ bass တွေထုတ်မယ် group တွေလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဟိုမှာဒီတွဲတဲ့ဟိုပေါ့နော်အမြင်သွားအောင်ကျွန်တော်အရောင်လေးပြောင်းလိုက်မယ်နော်ဒီ FL တန်းကဥပမာပြောမယ်ဆိုဒီ FL key ကအတန်ကနော်ဟိုဘက်ကျွန်တော် channel red ထဲကနေချိန်လိုက်တယ်တန်းကိုနော်ဒီတန်းထဲကနေမှဒီ fader တွေဖြတ်တယ်တကယ်တော့ဒီ slot တွေကိုဖြတ်တယ်နော်ဒီ effect တန်းတွေကိုဖြတ်တယ်ဖြတ်ပြီးတော့မှဒီ fader တွေကနေမှကျွန်တော်တို့ကဒီချိတ်ထားတဲ့မှာ master ကိုသွားရတယ်နော်အဲ့တော့ပေါ့နော်အမဒီအတန်နော်ဒီကနေပြီးတော့မှ fader နဲ့ကျွန်တော် master လေးကိုသွားတယ် master ကိုပိတ်လိုက်လို့ရှိရင်ကျွန်တော်ဒီမှာအတန်သာထွက်တယ်ကျွန်တော်ကမကြားဘူးကျွန်တော်တို့ဒီ master ကနေမှအခုကျွန်တော်တို့ headphone ကနေကြားနေရတာဟုတ်အဲ့တော့ကျွန်တော်တို့က bass တွေခွဲမယ်ဆိုလို့ရှိရင် group တွေထုတ်တယ် bass တွေထုတ်မယ်ဆိုလို့ရှိရင်ဒီကောင်ကဒီမှာကျွန်တော်နှိပ်လိုက်တယ်နော်အမ master အတန်ကိုပိတ်ချင်တယ်ဒီကနေသွားချင်တယ်ဆိုရင်လည်းဒီလိုပဲဒီကောင်ဆိုရင် FL key ကအတန်ကနော်ဒီတွဲတဲ့ FL key bass ကိုဝင်တယ် FL key bass ကနေမှကျွန်တော်တို့ကဒီထဲကို master ထဲကိုသွားပြီးတော့ကျွန်တော်တို့အတန်ကြားနေရတာနော်ကျွန်တော်ဒီမှာနှစ်ခုလုံးကိုကျွန်တော်ဖွင့်အဲ့တော့ဆိုရင်ဒီ FL key အတန်ကဒီ bass ကိုလည်းသွားတယ်ပြီးသွားလို့ရှိရင်ဒီ master ကိုလည်းသွားတယ်ပေါ့နော်အဲ့မှာဘာဖြစ်လဲဆိုတော့ကျွန်တော်တို့ကဥပမာ FL key ရဲ့အတန်ကိုကျွန်တော်ဒီမှာဒီ main fader ကို FL key ရဲ့slot တန်းရဲ့ fader ကိုကျွန်တော်ချလိုက်တာ ਨੇ ဒီဘက် bass ရဲ့ကလည်းအတန်ကအောက်မကြားတော့ဘူးဗောနော်ဘတ်ရဲ့အမ effect ပေးမယ်ဆို effect အတန်ကကျွန်တော်တို့မကြားတော့အဲ့လိုမျိုးရှိတယ်အဲ့ဒါကိုအဲ့လိုမလုပ်ချင်ဘူးကျွန်တော်ဥပမာအနေနဲ့ကျွန်တော်ပြောမယ်ဆိုလို့ရှင်အဲ့တော့ကျွန်တော် FL ဆန်လေးကျွန်တော်ဥပမာနဲ့ကျွန်တော်ပြောကျွန်တော် mixer track တွေမှာလေ dry out အနေနဲ့သွားတယ်လို့ပေါ့သိလားနော် mixer မှာဆိုလို့ရှင်ကျွန်တော် input ကို mixer ဆိုတာကျွန်တော်တို့ဟိုဒီအပြင် analog mixer တွေမှာဆိုလို့ရှင်ကျွန်တော်တို့ကဥပမာ mic တန်ဝင်လာပြီးရင်တချို့ mixer တွေမှာ dry out ရှိတယ်ဗျာ dry out ကိုတန်းထွက်သွားတယ် fader ကိုမဖြတ်တော့ဘူးပေါ့နော်အပေါ်က gain ကိုပဲဖြတ်ပြီးတော့ dry out ကိုထွက်သွားတယ်အပုံစံမျိုးပေါ့နော်ဒါတော့ကျွန်တော်အမြင်ပေါ့အဲ့လိုမျိုးတော့ကျွန်တော် analog mixer တွေပုံစံမှာဆိုကျွန်တော်အဲ့လိုမြင်တယ်အဲ့တော့ကျွန်တော် slot လေးကနေ Fluty Sense ကိုကျွန်တော်ခေါ်လိုက်တယ်ခေါ်ပြီးသွားလို့ရှိရင်ဒီမှာ Sense ကိုဘယ်ကိုပို့မှာလဲကျွန်တော်တို့ဒီမှာချိန်ထား FL key တွေကိုကျွန်တော်ပို့လိုက်တယ်အဲ့တော့ကျွန်တော်ဒါကပိတ်မယ်ဆိုရင်ပိတ်တယ်မသွားတော့ဘူးအဲ့တော့သူကဘလို့ sorry သူကဘလို့အလုံးလောက်သွားလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီကောင်ကိုဒီမှာ pre fader post fader အနေနဲ့သွားတာပေါ့နော်ဒီ fader တွေကိုမဝင်မဲနဲ့နော်ဒီ pre fader တွေကိုမဝင်မဲနဲ့ဒီကောင်ကတန်းပြီးတော့ဒီ slot 1ကနေမှ channel red ထဲကနေပြီးတော့အတန်ကိုကျွန်တော်တို့ကဒီ slot တန်းထဲကိုထုတ်တယ်ဒီပေါ့နော် mixer track ရဲ့ insert တန်းထဲကိုထုတ်လိုက်တယ် insert တန်းကနေမှဒီ slot 1ထဲကိုရောက်တယ်အဲ slot 1ထဲကနေမှတန်းပြီးတော့ကျွန်တော်တို့က FL key bass ကိုကျွန်တော်တို့သွားလိုက်တာပုံမှန်ဆိုရင်ခုနကနော်ဒီ slot တွေကိုဖြတ်ပြီး slot တန်းကကြော်သွားပြီးတော့မှကျွန်တော်ဒီ fader တွေကိုဖြတ်တယ် fader တွေကနေမှတဆင်းဒီဘက်ကိုကျွန်တော်တို့ကဒီ key bass ကိုသွားလိုက်တာပေါ့အဲ့တော့ကျွန်တော်သိတာပေါ့ကျွန်တော် effect လေးကျွန်တော်ပေးလိုက်မယ်ဒီဘက်မှာတလေးလေးနော်ဖွင့်ကြည့်မယ်ဆိုရင်နော်ဒီမှာကြားဆိုကျွန်တော်တို့ကဒီမှာ FL key ရဲ့အတန်ကြီးပြသွား delay တန်ပဲထွက်နေတယ်ပုံမှန်အဲ့လိုမပေးပဲဆိုလို့ရှိရင်ကျွန်တော်ခုနကပြောသလိုအဲ့လိုမပေးဘူးเนาะဒီ Fluty Sense နဲ့ကျွန်တော်တို့ကမပေးထားဘူးဆိုလို့ရှိရင်ကျွန်တော်တို့ကဒါပိတ်လိုက်တာ ਨੇ FL key ရဲ့ fader ကိုပိတ်လိုက်တာ ਨੇ အတန်ကမကြားတော့ဘူးပေါ့เนาะအဲ့လိုမျိုးလုပ်လို့ရအဲ့လိုမျိုးလေးသုံးတာဖြစ်ပါတယ်ခင်ဗျအဲ့မှာပို့ပြီးတော့ကျွန်တော်တို့ကနည်းနည်းထူးထူးခြားခြားလေးခြင်းနဲ့ကျွန်တော်တို့ထပ်ပြီးတော့ကျွန်တော်တို့သုံးခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုသုံးလို့ရအောင်မလဲဆိုလို့ရှိရင်ဘာတွေအတွက်သုံးလို့ရလဲဆိုတော့ဥပမာကျွန်တော်တို့ effect ပေးလိုက်မယ်ဗျာသိတာအောင်ကျွန်တော် effect ပေးလိုက်မယ်နော်အဲ့တော့နားကြီးဝိုင်းဆိုတော့ဒီ effect အတန်က
ခုနကကျွန်တော်ပြောသလိုပဲเนาะ channel rate ထဲကနေဒီ insert တန်းတဲ့ mixer ထဲကိုဝင်တယ် mixer ထဲကနေမှဒီ slot တစ်ခုချင်းစီကိုသွားတယ်ဒီ effect အတန်ကြီးကပါဒီကျွန်တော်တို့ effect key bass ကိုတန်းပြီးတော့ဝင်သွားတယ်အဲ့တော့ကျွန်တော် effect အတန်ကြီးကပါ effect key bass မှာ effect เนาะအခုမှ delay effect အတန်ကြီးက delay တန်က effect ပါနေတယ်ဗျအဲ့လိုမလုပ်ချင်ဘူးကျွန်တော်တို့ဒီ effect key ရဲ့ bass ကိုကျွန်တော် delay ကိုလုံးဝ clean လေးပဲထားခြင်းပဲเนาะဒီ effect ကတကယ် main KB တွေကဟာကိုပဲသွားဗျာဒီ KB ကဟာကကြတော့ delay တန်ပဲ delay တန်ကိုကြတော့ effect တန်မပါပဲ clean လုပ်ခြင်းလဲဆိုဘယ်လိုလုပ်မလဲဆိုတော့သူ့အပေါ်မှာကျွန်တော်တို့ကခုနကပြောသလို effect fluty sense ကိုထုတ်လိုက်တယ်ထုတ်ပြီးတော့မှ bass ဈေးကျွန်တော်တို့ပေးလိုက်တယ်အဲ့ဆိုရင်ကျွန်တော်ခုနကပြောသလိုပဲပြန်ပြောသူ့လမ်းကြောင်းကကျွန်တော် channel rate ကနေကျွန်တော်တို့ဒီ mixer တွေကိုပေးတဲ့အတွက်ကြောင့် insert တန်းတွေကိုဝင်တယ် insert တန်းတွေကနေမှဒီ slot 1နဲ့ slot 1ကနေမှတန်းပြီးတော့ကျွန်တော်တို့ကဒီ effect bass ကိုသွားလိုက်တယ် effect bass ကိုသွားပြီးတော့မှကျွန်တော်တို့ဒီအောက်ကနေ ဥမာ effect တွေပါညာကွိကွာတွေရမှာဒီ fader တွေကိုဖြတ်ပြီးတော့ကျွန်တော်တို့ master တွေကိုဝင်သွားတာပေါ့နော်အဲ့တော့ကျွန်တော်ဖွင့်ကြည့်မယ်ဆိုရင်ဒီမှာဒီဟာလေးကိုတိုးပေးထားလိုက်နော်နော်ဒီမှာ effect ရောက်တဲ့အချိန်မှာ effect ကလုံးဝ clean တန်ကြီးပဲထွက်နေတယ်နော် effect အတန် clean ပဲထွက်နေတယ်ဒီမှာမှကျွန်တော်တို့ကဟို distortion တန်ကြီးပါလာပါနော်main မှာ distortion ပါတယ်တကယ်တော့ KB မှာဒီ bass မှာတော့ clean တန်လေးကျန်တယ်အဲ့မှာလို့မဟုတ်ဘဲနဲ့ဒီကောင်ကိုဒီအောက်မှာသွားထားလိုက်တယ်ဆိုလို့ရှိရင်တော့ခုနကကျွန်တော်ပြောကျွန်တော်လမ်းကြောင်းနဲ့ effect ကထိတ်ဆုံးမှာပေးရတယ်ပြီးတော့မှ sound ကဒီရောက်သွားဒီ sound ကနေမှကျွန်တော်ကဒီထဲကိုသွားရတော့ကြောင့်ဒီမှာဆိုရင်တော့ effect တန်ကြီးပါလာလိုက်မယ်နော်အဲ့လိုမဟုတ်ဘဲနဲ့ကိုကလိုချင်တဲ့ဟာကိုဒီလိုမျိုးကျွန်တော်ကခွဲပေးလို့ရမှာဖြစ်ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ fluty sound အကြောင်းလေးရဒီမှာတော့ဒီ cloud တွေကတော့ရမ်းရှင်းတယ်ဗျဘာမှမရှိဒီကောင်ကတော့ volume ပေါ့ volume ဆိုတော့ဘယ်ကိုသွားမှာလဲပေါ့နော်ဘယ်လောက်ထိထုတ်ပေးမှာလဲပေါ့နော်ဥမာကျွန်တော်ပြမယ်ဆိုရင်နော်ဒီမှာဒီလောက်သွားနေတယ်ဗျဥမာ level ကဟုတ်လား level ဘယ်လောက်သွားလဲဆို15လောက်ပေါ့နော် -15လောက်သွားနေတဲ့ဟာကနောက်ဒီကောင်တော့ volume ကအတိုးကျယ်ပါဟုတ်လားဘယ်လောက်ထိကျွန်တော်တို့ထုတ်မှာလဲနော် delay back ကိုကျွန်တော်ဥမာ bass back ကိုဘယ်လောက်သွားမှာလဲပေါ့နော်ဒါဆိုလုံးဝမရှိတော့ဘူးဒါဆိုပန်ကတော့ထုံးစံတိုင်း left right delay back ကိုဘယ်လောက်ထိသွားမှာလဲ sorry bass back ကိုကျွန်တော်တို့ဒီမှာ send လုပ်ထားတဲ့ back ကိုကျွန်တော်ဘယ်လောက်ထိသွားမှာလဲနော် dry ကတော့ဗာလဲဆိုတော့ကျွန်တော်တို့ဒီဒီဥမာဒီ slot ကနေဒီကနေတဆင့်ပါဥမာကျွန်တော်ဒီကနေတဆင့်ရနေမှာဥမာ FS ဆင့်ဒီ slot 1ကနေတဆင့်မှာကျွန်တော်တို့ကဒီ FF bass ကိုသွားတယ် FF ဒီကနေမှတဆင့်ဒီထဲကိုပြန်ဝင်သွားတာနောက်ခုနကပြောဆိုဒီ effect တွေကိုဖြတ်ပြီးဝင်တာအဲ့တော့အောက်ကနေအထွက်ပေါ့နော်ဒီကနေဒီ dry နဲ့အထွက်ကိုဘယ်လောက်ထိသွားမှာလဲဆိုတာပါအဲ့တော့ဒီကောင်ကိုပိတ်လိုက်လို့ရှိရင်လုံးဝကျွန်တော်တို့ကဒီ FF key ရဲ့ဒီ fader အောက်ကနေဒီထွက်တဲ့အတန်ကပျောက်သွားလိမ့်မယ်ကျွန်တော်ပြောရှုပ်နေလားမသိဘူး effect လေးထည့်ပြန်နော်ဒီကောင်ကကျွန်တော်တို့ဒီ fluid sound အနေမှာနှစ်ခုလုံးသွားထုတ်ထားတာဗျာ sound ကိုဖြတ်ပြီးတော့မှကျွန်တော်တို့က effect key bass ကိုသွားတယ်ဒါ bass ရဲ့ volume ကို control လုပ်မယ်နောက်ဒီ bass ဒီ sound ကိုဖြတ်ပြီးတော့မှဒီ slot ဒီအောက်ကနေသွားပြီးတော့ကျွန်တော်ဒီ fader ကိုဖြတ်ပြီးတော့ကျွန်တော် master တွေကိုထုတ်ထားတာနော်အဲ့တော့အဲ့ဟာရဲ့ဒီမှာ volume ကိုကျွန်တော်က control လုပ်လို့ရမှာဖြစ်ပါတယ်ခင်ဗျဒါကတော့ fluid sound မှာမိတ်ဆွေတို့အနေနဲ့အဆင်ပြေနိုင်နေမိတ်ဆွေတို့အနေနဲ့အဆင်ပြေတယ်လို့ကျွန်တော်သုံးလို့ရတယ်ကျွန်တော်အနေနဲ့ဘာမှအသုံးများမလဲဆိုရင်ခုနကကျွန်တော်ပြော effect တွေကိုကျွန်တော်ပေးတယ်ကျွန်တော် clean တန်လေးပဲလိုချင်တယ်အဲ့လိုမျိုးပေါ့နော်ဒါအဆင်ပြေတယ်လို့ကျွန်တော်တို့ကသုံးလို့ရတယ်ပြီးရင်ကျွန်တော်တို့ဟို mixing လုပ်တဲ့အခါမှာအမ vocal တွေ mixing vocal တွေအမ guitar တွေဘာတွေ mixing ဆွဲတဲ့အချိန်မှာလည်းကျွန်တော်အနေနဲ့သုံးလို့ရတယ်ကောင်းတဲ့အရာလေးဖြစ်ပါတယ်ခင်ဗျအဲ့တော့ဘာမှမဟုတ်တဲ့တီးတီးလေးကိုကျွန်တော်ပြောလိုက်တာနည်းနည်းတော့ရှည်သွားပြီနေတူပါတယ်ဟိုနားလိုက်မယ်လို့မျှော်လင့်ပါတယ်ခင်ဗျအားလုံးပဲ thank you ပါ